ဒီစီစဉ်ကိုအဓိကအကူအညီပံ့ပိုးပေးတာကတော့ Boss Agniclia မှာဖြစ်ပါတယ်ရှင် Boss Agniclia ဝက်ချံတွေလုံးဝရှင်းသွားပြီတောင်းရဲ့အတွင်ကွဲပြားမှုကိုတွေ့ရမှာပါညီမလေးခုထည့်ပို့ပြီးတော့လာလာအမဘာကြီးကူညီပေးရမလဲ။ဟုတ်တယ်ညီမလေးမှာဝက်ချံလေးအများကြီးထွက်နေလို့ဒါတော့မှမျက်နှာတိချာတက်တယ်။ပြီးတော့ဝက်ချံပြောင်းမယ့်ထင်ပြီးတော့ကောင်းလို့ရလေးလဲဆက်လုပ်ကြည့်ပြီးပြီ။အဆင်မပြေပါဘူးမရဲ့။အဲတကယ်ပြောင်းမယ့်ဟာလေးတခုတော့လိုချင်မိတယ်။အဲ့တော့မပူပါနဲ့ညီမလေးရဲ့။ဝက်ချံဆိုစိတ်ပီးစီးမှုအများရဲ့ခါမှာပဲဖြစ်ဖြစ်နောက်ပြီးတော့မျက်နှာပေါ်မှာဖုံးနဲ့အညစ်အကြေးကဲ့ညည့်ရဲ့ခါမှာဖြစ်ဖြစ်ဖြစ်တတ်တယ်ညီမလေးရဲ့။အဲ့ဒီဖုံးနဲ့အညစ်အကြေးကမျက်နှာပေါ်မှာရှိတဲ့အဆီယူနဲ့ရောပြီးတော့ချွေးပောက်တွေတော့ပေးလိုက်ရ။အဲ့ဒီမှာပဲဘက်တီးရီးယားတွေကသူတို့အတိုက်တွေပြီးတော့သူတို့တွေအများကြီးပွားလာတာပေါ့။ညီမလေးမှန်ကန်ကောင်းမွန်တဲ့ product ဒါမသုံးခဲ့ဘူးဆိုရင်အဆိုးဝါးဆုံးချိန်ထိရလာနိုင်တယ်နော်ညီမမှာအကောင်းဆုံးနည်းလမ်းတစ်ခုရှိတယ်ဒါကတော့ Bond's ရဲ့ Acne Clear Facial Form နဲ့ Bond's Treatment ချေပါသူမှာရာစုနှစ်တစ်ခုလောက်အကြာမှာ Paris, New York နဲ့ Shanghai မှာရှိတဲ့ Bond's Institute တွေမှာနောက်ဆုံးအသစ်တွေ့ရှိထားတဲ့ဝက်ချံထွက်အထူးကောင်းမွန်တဲ့ product အသစ်ပါဝက်ချံတွေကို၃ရက်တွေလုံးဝပြတ်ကင်းသွားပြီးတော့နောက်ထပ်ဘာမှပြင်မဖြစ်လာတော့ဘူးဆိုတော့တခွဲခဲဆက်သက်အောင်မြင်ပြီးသွားပြီဒီတော့ကြည်လင်ပြီးတော့ကျန်းမာတဲ့အသားရည်ကိုအမြန်ဆုံးနဲ့အထူးအောင်ရရှိနိုင်ပြီလေဒီ product အသစ်မှာဆိုရင်ဝက်ချံရှိရဲ့ cell တွေရဲ့အတွင်းပိုင်းထိထိုးဖောက်ဝင်ရောက်ပြီးတော့ bacteria တွေကိုအရင်မြစ်ကနေပြီးတော့တုတ်တင်ဖယ်ရှားပေးရဲအစွမ်းထက်တဲ့တာမွန်အနှစ်ပါဝင်ပြီးတော့ဝက်ချံတွေနောက်ထပ်ပြင်မဖြစ်အောင်လည်းကာကွယ်ပေးရလေဒါဆိုလို့ရှိရင်ညီမလေးရဲ့ဝက်ချံကိုအဆုံးသတ်ဖို့မျှော်လင့်ချက်ရှိသေးတာပေါ့နော်ကျေးဇူးတင်ပါတယ်မမရဲ့အမညီမလေးရဲ့အရန်ကိုလေးစားတဲ့ beauty expert တယောက်ပါရပါတယ်ညီမလေးရဲ့တကယ်တမ်းတော့မမတို့မမမိတ်ကလေးအားလုံးအတွက်ယုံကြည်စိတ်ချရတဲ့အသားရည်ဆိုင်ရာကျောင်းပညာရှင်တယောက်ဖြစ်တဲ့ Bounce ကိုပဲကျေးဇူးတင်ရပါအမအနေနဲ့ဒီစိတ်မကောင်းတာတခုကတော့ဒီကလေးတယောက်ဆောင်နဲ့ပတ်သက်ပြီးသူတို့တကလေးတယောက်ဆောင်ကင်းပြီဆိုတာဘယ်တော့မှမရနိုင်တော့ဘူးဒါပေမဲ့သူတို့ဒီတကယ်တော်ခဲ့တယ်သူတို့ရဲ့အမှုပညာမှတ်တိုင်သူတို့ကလေးဘောင်မရတော့ဘူးနိုင်ငံတကာမှာကျတော့သူတို့ကဟိုပညာရက်ဆိုင်ရာအဖြစ်အရင်ကိုရင်းနေသူတွေရနေပြီးတော့မှဒါကဲမေမိုရီဖြစ်လာတာဟုတ်ဒီမှာတော့အရင်ခေတ်ဟောင်းကင်မရာတွေနဲ့အရင်ခေတ်ဟောင်းအသည့်တွေနဲ့ဒါလူကြီးဖြစ်လာတာလေမှကျတော့ဒီအနော်ထာမင်းရဲ့ဂျေဆူတွေပေါ့နော်အနော်ထာမင်းလိုပဲလူရဲ့စစ်ဗီရန်တစ်ပါးပဲသိရအနော်ထာမင်းကစစ်ဗီရန်တစ်ပါးဟိုနောက်တချို့ကျတော့လည်းဘာပြောလဲဆိုရင်ဒီဆရာတော်တွေပေါ့နော်ဆရာတော်ဆိုတာတကယ်နိုင်ငံသားမှာဟိုပညာသင်နေပြီးတော့တကယ်စာတက်ပေတက်ဟိုဆရာတော်တွေတောင်မှဘယ်လိုပြောလဲဆိုရင်အကြီးကြီးသာသနာဆိုတာတဲ့ဒီမြန်မာနိုင်ငံမှာမှဒီပုဂံဆိုတဲ့နေရာတိတိလေးမှာပဲရှိတာပါတဲ့အဲ့ဒီအချိန်မှာဒီတထုံမှာဗုဒ္ဓဘာသာထွန်းကားတယ်ဒီမြန်မာနိုင်ငံတစ်ခုလုံးမှာဒီပုဂံဆိုတဲ့နေရာတစ်ခုထဲမှာပဲအကြီးသာသနာရှိတာပေါ့ဆိုတော့ဒါလေးကတိတိလေးပေါ့ဆိုတော့အဲ့ကောင်အမပြောတယ်အဲ့တိတိလေးကအရင်ကြောက်ဖို့ကောင်းတယ်ဘာကြောင့်လဲဆိုတော့အနော်ဒါဒီစစ်ပြန်တပါအနော်ဒါမင်းရဲ့စစ်ပြန်တပါဆိုတော့အနော်ဒါမင်းကြီးဟာဒီအကြီးကြီးဝါဒအကြီးကြီးသာသနာကိုလက်ခံလိုက်မယ်ဆိုလို့ရှိရင်အနော်ဒါမင်းဒီတထုံနဲ့တွက်တိုက်မှာပဲတိုင်ပိကတော့မဖြစ်စည်းပိုင်မှာပြီးတော့တနိုင်ငံလုံးကိုတိမ့်ပိုင်မှာတိမ့်ပိုင်လို့ရှိရင်တနိုင်ငံလုံးဒီအရေးကြီးသာသနာအရေးကြီးဝါဒကိုရောက်သွားမယ်ဆိုတော့မတို့ဒီခေတ်လူတွေဟာဖျားဆိုတယ်မတို့မြို့မှာမဟုတ်တော့ဘူးအမတို့ကိုယ်တိုင်ဒီအရေးကြီးသာသနာအရေးကြီးဝါဒကိုရောက်သွားလိမ့်မယ်ဆိုတော့ဒါဒီတသေးလေးမဟုတ်ဘူးအရန်ကြောက်ကောင်းအရန်ကြဲပြန်တယ်နောက်တော့ကဟိုပြောမယ်ဆိုဖျားရှိခိုးပြင်းတော့အနော်ဒါမင်းကိုမတို့ကတော့ရမှာဘာကြောင့်အနော်ဒါမင်းကြောင့်မတို့ဒီဗုဒ္ဓထေရဝါဗုဒ္ဓသာအစ်စ်ကိုကိုးကွယ်ခွင့်ရတယ်အမတို့ဒီအရေးကြီးသာသနာအောက်ကိုမရောက်တာဆိုတော့ဒါတတိလေးမဟုတ်ဘူးတကယ်တမိုင်းဟိုပြောမယ်ဆိုတနိုင်ငံလုံးကြည်ရဲ့ပြည့်ဖြစ်သွားတဲ့တမိုင်းပဲဆိုတော့အဲ့ဟာကိုပြောမယ်မအဓိကဖော်ထုတ်ချင်တာဟိုကျေးဇူးရှင်ကျေးဇူးတည်ရမယ်နောက်တစ်ခုကကြောက်စရာကောင်းတဲ့အချိန်တစ်ခုကိုတည်ရမယ်လူတွေကကြောက်စရာကောင်းတဲ့အချိန်တစ်ခုဆိုတာဟိုဒီအချိန်လေးမှာအနော်ဒါမင်းဒီဒီရေးဝါဒောက်လာတက်ခံလိုက်လို့ရှင်ရယ်မတွေးဝင်တော့ဘူးပြီးပြီဟိုအခုတော့မှကဘာမှာတရားဝါဒအစစ်ရှိတာဆိုမြန်မာနိုင်ငံမှာရှိတော်တယ်ဆိုပြီးတော့ပြောတာဆိုတော့အနော်ဒါမင်းသားအရေးကြီးဝါဒလိုက်တယ်လို့ရှိကဘာမှာဝတ်တရားဝါဒပျောက်ပြီပဲဟုတ်ကဲ့ဟုတ်ဆိုတော့ဒါတသေးလေးမဟုတ်ဘူးဆိုတော့ဒီကဟိုအမအတိကဖော်ထုတ်နေတာဒီနှစ်သားရောက်မှဖော်ထုတ်နေတာဒါကြောင့်မို့လို့အမဒီရိုက်တာပေါ့နော်ဆိုတော့အမပြောတယ်ရှင်အရဟံယန္တာရှင်မြတ်ကြီးလေမတော်ရန်ကျေးဇူးတင်ရမယ်ဘာလို့ဆိုရှင်အရဟံယန္တာရှင်မြတ်ကြီးဟာတထုံမှာပဲနေနေလို့ရှိရင်ဘာမှမဖြစ်ဘူးဟောတထုံမှာပဲနေနေလို့ရတယ်အနော်ဒါမင်းကိုသာလာပြီးတော့ဒီပြောတာနာဒီပြောမလဲဟိုဒီပကံကိုလာပြီးတာနာမပြုတ်လို့ရှိရင်ဒီအနော်ထာမင်းနဲ့ရှင်ဟန်သာမတွေ့ခဲ့လို့ရှိရင်ဘယ်လိုမှပကံကိုဗုဒ္ဓသာမရောက်လာဘူးအနော်ထာမင်းကဟိုအရေးကြီးဝါဒဒီဟိုမမှန်ကန်ဆိုတာ तू သိပေမဲ့လို့မှန်ကန်မှုတည်းခုကို तू မသိဘူးဆိုရင်ဒါတော့ तू လက်ခံနေမှာပဲဆိုတော့အမောက်နိုင်ငံအတွက်အရန်ကျေးဇူးကြီးရယ်အရန်ဟိုဒီဗုဒ္ဓဘာသာရည်တည်မှုနဲ့ပတ်သက်ပြီးတော့တမိုင်းမှာတကယ်ဖြစ်ခဲ့တယ်ဆိုတဲ့အရာကိုထောက်ပြတယ်ဆိုတဲ့အပိုင်းဟုတ်တယ်တကယ်ဖြစ်ခဲ့တဲ့အရာဆိုတာကိုနောက်တော့အချက်တွေးတွေတွေးလေမတော်သေးသလားဒီအချိန်လေးဒီကြောက်စရာကောင်းတယ်ဆိုတာကိုမြင်ရလေပဲတိလားဟုတ်ကဲ့ဒါကြောင့်မလို့အမဒါအဓိကဒါဖော်ထုတ်နေတာပေါ့နော်ဆိုတော့နောက်တစ်ခုကတော့ရိုက်တဲ့အချိန်မှာလည်းအရန်ပင်ပန်းတယ်အရန်မဲ့ setting လောက်တာဆနောက်ပြီးတော့ဒီအဝတ်စားဝတ်တာဆပေါ့နော်အဲ့ဒီမှာမှတ်မှတ်ရဆိုလို့ရှိရင်ဒ
ဒီအနောက်ထာမင်းနဲ့မိဖုရားကဒီဟိုတမတိရမှာရှိရဲ့တခုပင်ထဲမှာဒီပြပိုက်ကိုတွားရွေးအခန်းပေါ့အဲဒီဇဝင်ခန်းရဆိုရှင်အမတို့ကဘယင်ပါတယ်မိဖုရားပါတယ်ပြီးတော့နောက်ကချွေရန်သင်ပင်နေစစ်သူကြီးရဲ့အဲအဲဒီဇဝင်ခန်းအတွက်ကိုအဝိစာဝိတာပေါ့နော်ဒီနဝင်နန်းစားတွေဝိတာမနေ့ကစဝိတာညနေအထိအဝိစာဝိလို့မပြီးဘူးအော်အမဆိုငိုပါငိုချင်တာအဲ့ဒါပထမဆုံးစပြီးတော့ဒီပြောမယ်ဟိုဘယင်န
Nenny Sanga Kaza came to Tazo Yama Domes of your Emma, Yamone, David Rivoli. So, old Havmazo, a tree zone. Since I had that with our widow, Manel Sau, Nenny, my beer solution of Bluma Gali Pimamudo, no. Now Nizaro, Marudi, or Lure Pian Quavia come up with our widasa, the amiable wearmless of your toyara. So, I is a guard drug so him. The a yampy man, Piman is Raleigh. โอ้คุณน่ะโหลแจ้งเนี่ยอะเทศยังอยู่ก็เลยแล้วเสร็จนี้เนี่ยปะทะไปแล้วเสร็จนี้อภเฝดีอกลงที่ปะกันไล่ตัวเลยแล้วโหอี้ชุบได้เสร็จก็ไปซะเลยโหยายนี่เนี่ยมาลูวินโลโซมารุดีเปลี่ยนชุบอะไรสิเลยแล้วก็ดีญาญุเนี่ยปะทะไปแล้วบ่ญาญุเนี่ยปะทะไปแล้วสกลงนี่ดีปะกันหันนี่ပြောတာဟုတ်แกဟုတ်ဆိုတော့အရန်ခက်တာဟိုစစချင်းတော့ဇေမင်းသားကြီးကကွန်ပလိန့်တက်တယ်မဟုတ်သူတို့ပြောရခက်လိမ့်မယ်ပေါ့เนาะဟို
tua ba zan lo, na adu jono sebagai segala ni jodoh pihak kedai bo, so amat jor eh, niyo, tiup sang orang macam ujo tu di sekarang pihak lah, pihak yang ni ni, oh, tercuh lah segala macam pita ujo tu ah, tiup sang ni macam pita deh hamil si deh, so ujo tu itu sah ini. Ujau tu jual ni lucian, alam yang pihawa men. Ujau tu mungkin jual ni lucian, pihawa men. So, ayam ujau tu ah, oh cahaya movie oh, tu ni ni pada itu bau gue ni kan, sewa ni kan. So, ni dia kama, kau orang lazim ni jah, kau rumah mana nak oh, pihawa so, siapa ujau tu ah, kau tu pihawa ni awal. So, ayam kama, ke ujau tu ni alam yang pihawa so pihawa, ni alam pihawa ni. So, oh tapi, oh tu jah lah, lemah kita pihawa macam tu. Tapi pihawa ni tu alam pihawa ni jah lepoli, kau ni pihawa ni jah le. So, oh aisyah kama so, nak aku tapi mana apa le so, malu di jadi dia jah tu mah. เนี่ยสักหน่อยไอ้ยาเลยเยอะสุดละต้องเยอะเราไปสิเออโอเคครับเนี่ยหน่อยทุเรศโมเลนเนี่ยโมเลนเนี่ยส่วนใหญ่มันเนี่ยช่องไหนที่ยายพี่เขามาช่องไหนมามาไอ้ยาเลยไอ้พี่เนี่ยก็สักหน่อยที่ไม่ทราบยันเป็นยังไงโอเคสุดละแต่อาอุปเป็นแมนจาเลยบอกเป็นแมนลงอาจุนเอาส่งเนี่ยสุดลุ้นเองที่เอาส่งยายเด็ดเนี่ยเราสุดที่เสพพวกอาลอนนี่ก็ไม่เหมือนยีเนี่ยใช้กุ้งลาจาเลยอ๋อมาเปล่าเลยให้พ่อเนี่ยก็มันจะทำอะไรเสพพวกก็จะโอ้เ
อ่ะเราที่เป็นแม่นาบ่เป็นแม่ไงจ้ะโหเนาะที่เอี้ยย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 
ตัวเราเลยชินายเนี่ยมันมีอะไรเก่าเลยชินายมีอะไรอันนี้เลยชินายเนี่ยแต่แม้ไอ้อันนี้เราเลยไม่จำเว้นเนี่ยคุณน้าเราไม่รู้ใช่แค่ไหนพอเลยน้าดูว่าที่มารู้ที่เต้าตองมีบ่มาตัวเราเลยที่ทวีปยุโรปเนี่ยแข็งบ่ที่ทวีปยุโรปแข็งส่วนที่เต้าตองมียาบูดที่เต้ากู้บ่ด้วยกันมารู้ว่าโอ้พี่มันจะไอ้ยาเรื่องนี้ที่แกน่าเนี่ยพี่บ่มาอะไรมาสิ่งต่างชนเนี่ยเต้ากู้กันกู้ได้กันมาตัวเลยเนี่ยเลยกู้ไม่เอาเสียว่าไปสิ่งโอ
ဟိုဘက်တိဒီဘက်ထိမှာပြောင်းပိတ်နေတယ်ပေါ့နော်ပိတ်အလဲမသာသူကဟိုရေအိုင်လိုမျိုးကြီးဖြစ်နေတာပေါ့ဆိုတော့အဲ့ဒီရေကိုလူတွေကဒီတိုင်းပဲဖြတ်ပြီးကူရတာကူရကအမားတို့ဆိုရင်ရေကပေါင်တော့ဝဲမြုပ်တယ်တေယောဆောင်နေဆိုလို့ရှိရင်ဒီရေဆိုမှာဆိုဥပ္ပစာဆိုမှာဆိုလို့လူကျန်နေရာနေပြီးပွေဝါပြီးတော့တစ်ဖက်ကန်းအောင်သွားတယ်ပေါ့ဆိုတော့အဲ့ဒီအချိန်မှာတစ်ဖက်ကန်းရောက်တဲ့အ
ตะเกมาซอยดาผ่าบ่มามาอู้อู้ฤทธิ์เสร็จพี่แล้วโหน้าไอ้เซ็งไม่สิเว้ยเนี่ยบลูไม่ยะแค่เลยป่ะเนาะตะนี้กองดีเนปูยะมาดีที่ซ้องเลยส่วนมาดีที่เยกะบ้ามาชื่อยามบ่พอบ่ว่ามาอเป็นบ้านซ้องเนี่ยแค่แค่ซ้องสึกาบ่อะกูเฉยมาซีวิชั่นนี่เปลี่ยนให้มะล่ะบอกเลยสิตลอดสร้างอยู่มาไม่ชินเลยป่ะเนาะแล้วสรุปอะหลอกที่โอเป็นบ้านแก่เลยป่ะแต่แม้ยังจินน่ะบาเลยบ่ว่ามาบ่ายพี่โหไม่ต่ายตะคู่นี้เนี่
ခုမှကျန်ခဲ့တာပေါ့
Hogabama, Academy Tujon Sunway, Redwares Rekamurima, Rubinjasin, Diaoni Rebono, Goyati, Josa Mune Badabiro, Nauta de Chain, Tanulo Samu Trago, Ajo Dwararo, Taro Jimare Social Mudo Timakam, Rubinja Logado. How do you have the Jane Tilo? ไม่ยอมนะเจ๋งที่ออโดยอมครับเนาะนะเจ๋งที่แกเนาะโอเคป่ะมุ่นญาไอ้แม่มอยู่เนี่ยแหละมาที่แกเนาะโอเคป่ะโอเคป่ะไอ้คิดก็ดิอี้จีเนี่ยปัดตะเดอาจารย์ว่าจังอะคาเดมีทูจุนสุไม่อยากแกอยู่ป่ะเนาะดิเนี่ยขึ้นมาแล้วอะคู่เฉยมาแล้วตัวเลทโอเวอร์ประมาณเนี่ยปัดตะพี่แล้วโหยกชินยงตะตากวนไม่อยากแกปูสุพี่แล้วเล็กชิเฉินนี่เล็กชิอะคู่โหลနိုင်ငံยีเฉินนี่มาတော့มาโหยกชินรอกอะด้วยป่ะเนาะเน้นน่ะหมู่นี่
ก็ส่วนเสียมาเรายังไม่เอาเลยเนี่ยยังจีเจนเนี่ยโอเคโอเคโอ้ยเช่นเดียวกันเนี่ยเปล่าเนี่ยติดอยู่เราไม่รู้เท่เนี่ยเปล่าไม่ส่วนเนาะโอ้ดูดรามีอะไรหรอที่เช่นนี้อยู่แต่ผมไม่จ้าจ้าวกันเนาะบางจังเลยส่วนเนาะยังปงเส้นได้ไหมยังเข้าอยู่ได้ไหมส่วนเรื่องนี้ไม่ได้เสียบ่ส่วนเนาะโอ้เปล่าอย่างมารู้ว่าเนาะโอ้ เปล่าอย่างรูปนี้อาตมาเดียวเนี่ยเนาะเอ็มมาพิจารณาเนี่ยเนาะโอ้ยเข้าอยู่โจ้เลยปงเส้นเข้าอยู่เปล่าจริงหรอมารู้ดีโอ้ที่เช่นนี้คนนี้แก่ละเลยโจ้ซาเลยละส่วนเนาะแต่ในนี้มีอะไรโอ้ยปงเส้นเข้าอยู่เปล่าไม่เห็นสิ่งบ่